တင်းကျွရဲ့လေးမှာအဝေးကတာသမီးလေးတွေကကတော့တဲ့အချိန်ကြတော့မအီးလေးစူးစားပြီးတော့မိပြောက်ထားတဲ့အဝေးဆုံးကိုထွက်သွားတဲ့ตาလေးကိုတတိယမအီးတို့ကမချမ်းသာပေမဲ့မရှာပါတဲ့မိသားစုပါဟိုတာသမီးလေးတွေကိုကိုယ်ရဲ့ရေခွဲမှာလည်းထားလို့ရတာပေါ့နော်ဒါပေမဲ့ခိုင်ဦးချက်လေးတွေနဲ့သူတို့တွေဝင်သွားကြတော့မအေးရလဲတက်မလို့ချက်သူဆိုတော့နောက်ကနေလိုအပ်တာတွေပတ်ပိုးပြီးတော့ကိုတာသမီးတွေထူးချွန်တော့ဝန်တာလိုက်ရတာခုံယူလိုက်ရတာတည်သွားတော့ကတူမှလည်းအကြောင်းမကြားဘာမှလည်းအရေးမလုပ်လူတယောက်သေဆုံးတော့ကြောက်ခဲတလဲလို့လုံနေတဲ့ကြောက်ခဲတော့တန်ဖိုးမရှိအောင်လုံနေတဲ့လူကြီးတွေကိုတခါတလေကြတော့ဒဲ့မုန်းတယ်လို့ပြောလိုက်ချင်ပါတယ်။မအီးလိုပဲခံစားနေရတဲ့မိသားစုတွေလည်းအများကြီးနေပါတော့နော်။ဒါပေမဲ့တချို့ကကြတော့အန်ဒီရီဖြစ်လာမဲ့ပြဿနာတွေကိုကြောက်လို့မပြောဘဲနဲ့ရေငုံနှုတ်ပိတ်ပြင်မဲ့မအီးကတော့သူများကိုလည်းခွန်အားပေးကိုကိုတိုင်းကလည်းတိမ်မှမကြောက်စိမ့်စိမ့်တောက်လုံနေတဲ့လူတွေပေါ့လို့ကိုသားသမီးတွေသေဆုံးသွားတာမတန်လိုက်တာကိုပြောနေတယ်ခုဆိုကြဆုံးသွားတာတုံးလာတဲ့ဝန်လာပြီပေါ့နော်ဝန်နေချင်းဆိုတဲ့အတိမတ်ပြုတဲ့စာလင်းကစားမောင်းချမ်းတခါတည်းကြရတယ်အားပြရတာခွန်အားယူပြတယ်ပြန်စင်းစားကြည့်ရပြီခုချင်းစာတရားတွေမထားတတ်ကြတော့ပြောတာအော်သူတို့မိသားစုနေရာမှာငါတို့မိသားစုဒါဆိုရင်ဆိုတဲ့အပိစိတ်ကလေးနဲ့ရှိတယ်ဆိုရင်တော့ပြီးဆက်ရတာတတ်မှာလေခုတော့မအီးတို့တာသမီးကကြောက်ခဲတလဲလို့ပဲဖိဆက်ရမတန်